ဟုတ်ကဲ့ပါအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခါမှတချင်ကတော့ဘော်ဒရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်ပါပါတယ်ခေါ်လို့ရပါမယ်